ရောင်းမျိုးနဲ့လူမှုခြေပြုဘူဌာနအသိပညာရေးလုပ်ငန်းမှပြန်လည်ကြိုဆိုလိုက်ပါတယ်တရောင်းမျိုးနဲ့ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနနဲ့မြို့နယ်ရဲတပ်ဖွဲ့တို့ပူးပေါင်းပြီးမူရစ်စေဝအန်ဒီဓာစီကာကိုရဲ့အကြောင်းအသိပညာရေးဆွေးနွေးပွဲကိုယနေ့နဲ့နေ့ပိုင်းကကျင်းပကြောင်းလည်းသိရပါတယ်မူရစ်စေဝဆိုတာမူရစ်စေဝအစဆက်လက်ကစိုးသည့်အတိုင်းဆက်လက်တောက်ချင်းကိုမပြုလုပ်ကြရန်လိုကြောင်းမူရစေဝသုံးစင်းကြီးနောက်ဆက်တွဲဆိုးကျိုးများဖြစ်သောစိတ်ပိုင်းဆိုင်ရာထိခိုက်မှုရုပ်ပိုင်းဆိုင်ရာထိခိုက်မှုများမူရစေဝအန်ဒီရဲ့စစ်လိတ်အန်ဒီရဲ့ဆေးရကြီးအန်ဒီရဲ့ဆေးကြောက်အန်ဒီရဲ့စိတ်ကြွယူသွဆေးပြအန်ဒီရဲ့လူငယ်များမူရစေဝနှင့်ပတ်သက်ပြီးရှောင်ရှားနိုင်ရန်နှင့်လူငယ်များမူရစေဝအန်ဒီရဲ့မကြောက်ရွံ့နိုင်ရန်အတွက်တောင်းဝန်ရှိသူတို့ကအခုလိုပဲတွေ့ဆုံမေးမြန်းထားပါတယ်ဆရာမင်္ဂလာရှင်။ဟုတ်ကဲ့ပါမင်္ဂလာပါ။ဆရာအမည်ရာဒီလေးကိုမေးဆက်ပေးပါလို့ရှင်။ကျွန်တော်ကတော့ဒရောင်းမျိုးနဲ့ဒရောင်းခရိုင်ဒရောင်းမျိုးကရေစနာမှာတောင်းတတ်ပါမယ်။ပြည်ရုပ်ဒီရဆိုးဖြစ်ပါတယ်ခင်ဗျာ။ဆရာမင်္ဂလာပေါ့ပထမဆုံးအနေနဲ့ငွေရေးဆေးဝါးအတိတ်တွေဆိုးကျိုးများအကြောင်းကိုဆင်းရဲပြေပြပါလို့ရှင်။ဟုတ်ကဲ့ပါခင်ဗျာ။ငွေရေးဆေးဝါးဆိုတာကတော့ဘင်းမင်းကိုကားမင်းရှင်းချောက်ပင်နဲ့ကျန်းမာရေးဝန်ကြီးဌာနတွေကနေပြီးတော့အမိန့်ညွန်ညာစွာထုတ်ပြန်ပြီးဝိရစီဘောလိုကြာရတဲ့အပြင်တစ်မျိုးမျိုးအဲ့ဒီအပြင်ကနေထွက်ရှိတဲ့ဓာဝမောထုတ်လို့တဲ့ရာဝတ္ထုတွေမန္တရကိုဝိရစီဘောလိုခေါ်ပါတယ်ခင်ဗျာ။အာဝိရစီဘောရဲ့ဆုံးကျိုးတရားတော့ဝိရစီဘောကိုအစပြုပြီးမတုံ့ပြန်ရောက်ဝင်လဲကလေးသူတွေဒီဘာပြည်တွေကိုတိုက်တွန်းနေချင်ပါတယ်။အဲ့ဒီဝိရစီဘောကိုအစတဲ့30ပြီးဆိုရင်ဒီတော်တော်များများကအစပိုင်းမှာဘာပဲလုပ်လို့အာယုံစူးစိုက်မှုတွေအားကောင်းနေပဲတက်ကြွနေပဲစိတ်ကြည်ကြည်နူးနေပဲပျော်ရွှင်နေပဲအားရည်တုံးနေမယ်အစာစားခြင်းစိတ်တွေကိုလဲပါစီပြီးတော့ဆက်လက်တုံးဆက်လာမယ်ဆိုလို့ရှိရင်ဒုတိယအစိတ်ရုပ်ကိုပါပျက်စီးတက်လာပါတယ်ဝိစီဝါဆိုတာကြာလာရင်ပြည့်စက်တဲ့လောကယောဂလက္ခဏာတွေကတော့ဈေးပမာဏများလာတာနဲ့အမျှအာယုံပျက်စီးမှုချိုးရွမှုမျက်ညာလဲပါမှုတဏှာစိတ်များလာမှုစိတ်ရန်စိတ်ချမ်းဒုစရန်တွေဖြစ်ပေါ်စီတက်ပါတယ်အဲဒီနောက်မှာစေရစီစားတာတဲ့အခါမှာဖြစ်တဲ့လက္ခဏာတွေကဒီကိုယ်လုံးတွေကြိုက်ခဲလာမယ်အားမရှိဘူးဘာပဲလုပ်လို့ဘာပဲပြောပြောစိတ်ရောကိုယ်ရောတစ်ချက်လည်းမပြည့်ဘူးဘာမှလုံးချင်စိတ်ကိုင်းချင်စိတ်လည်းမရှိဘူးအလိုလိုဆိုးရင်စိတ်ကြီးထိတ်လန့်လာမယ်စိတ်တို့လည်းလာမယ်ခေါင်းကိုက်တဲ့စိတ်ကနာမကြီးတွေကိုဖြစ်လာပါရဲ့ခင်ဗျာဆရာအနေနဲ့ငွေရေးစီဝါဒါစီကောင်းနေပြည့်မှုပြင်းတဲ့အကြောင်းများကိုလည်းဆက်နေဆင်းနေပြည့်အော်ကျွန်တော်မြန်မာနိုင်ငံရေးတက်ခွင့်နဲ့ဒီကြားရင်းနဲ့ဒီလူစုစံဦးစီးတာကတော့လာရှင်နေပြီးတော့ရဲရွာလေးဒီလူစုတွေကိုဝိရစီဝါတုံးဆဲမှုအနေကနေပြီးတော့ကိုတိုတင်ကာဝယ်ဖို့အတွက်ကျွန်တော်တို့ကနေပြီးတော့ဝါရတွေချမှတ်နေတယ်ပြည်တော်မျိုးဆက်အစည်းအဝေးတွေအဖွဲ့အစည်းတွေဝန်ကြီးဌာနတွေဒိုင်းဒေသကြီးပြည်နယ်အစိုးရအဖွဲ့ဒီပြည်တော်ကောင်စီကိုပိုင်အုပ်ချုပ်ရေးကွေရတိုင်းကိုယ်ပိုင်အုပ်ချုပ်ရေးရဒေတာဦးစီးအဖွဲ့အစိုးရမဟုတ်ဒီအဖွဲ့အစည်းများနဲ့အညီနိုင်ကြီးကောင်တယ်ပေါ်ဆောင်ရွက်နေပါခင်ဗျာ။လူ့စေဝါတုံးဆဲပြည်တွေကိုစီရင်ကောက်ယူတဲ့ခါကြလို့ရှိရင်စေကူတာဖို့အတွက်ကောက်ယူရတာတလို့ရှိတယ်။ပညာရေးထုတ်တော်ဖို့ပညာရေးနဲ့ပတ်သက်ပြီးတော့ကလေးလူငယ်အကြောင်းသားအကြောင်းတွေဦးစီးတုံးဆဲမှုတွေမရှိဖို့အတွက်ဦးစီးဝါနဲ့စေကူကြောင်းနဲ့ဒီတော့စေဝါများအလွယ်တုံးစားမှုနဲ့ရောင်းဝယ်မှုတက်သေးရင်ဒီကဏ္ဍတွေမှာပတိကာလို့ကိုစတာပြိုင်ပွဲတွေကျွန်တော်တို့ဒီစာကြည့်စာကုန်ပြိုင်ပွဲတွေကိုလည်းကျင်းပပြုလုပ်ပြီးနေရှိပါတယ်။ဝိရစီဝါတုံးဆဲမှုကြောင့်ဖြစ်ပေါ်လာတဲ့အန္တရာယ်တွေလျှော့ချပြီးရင်းနဲ့ဆက်တင်ပြီးတော့အစီအစဉ်တွေကိုလည်းချမှတ်နေပါတယ်ခင်ဗျာ။ဝိရစီဝါတုံးဆဲသူတွေကိုပြန်လည်းထူထောင်ပြီးရင်းနဲ့ဆက်တင်ပြီးတော့စီမံချက်တွေကိုချမှတ်ပြီးတော့စီယုံလွှတ်စော်ခြင်းနှစ်သိမ့်ဆွေးနွေးပညာပေးခြင်းတင့်လျော်တော်ကုညီတော်ဖတ်မှုများပေးခြင်းနဲ့ကောင်းမွန်တော်လူနေမှုဘဝကိုပြန်လည်းရောက်ရှိစေရန်ရုပ်ပိုင်းဆိုင်ရာအစိုင်းပိုင်းဆိုင်ရာပြည်내ပြည်တော်ပေးရင်းနဲ့အတက်ဝေဝါကြောင်းပညာတရားရုပ်ကိုတင်ကြောင်းပေးနေတာရှိနေပါတယ်။ဟောပြည်내ပြည်တော်ရင်းအေးလောက်ကနေမှာအတက်ဝေဝါကြောင်းပညာရည်တွေကိုတင်ကြောင်းပေးနေပါတယ်။ပြည်မှုပြည်တဲ့အနေနဲ့ကဖြစ်ဆက်ပြောရမယ်ဆိုရင်ပြည်မှုပြည်တဲ့အနေနဲ့ကတော့ဝိရစီဝါတွေကိုစိုက်ပြုမယ်၊ခွင့်ပြုချက်မရှိပဲလက်ဝဲထားမယ်၊သုံးဆွဲမယ်၊တက်ဆင့်တွဲကြောင်းပေးမယ်ဆိုရင်လည်းတော့ပေါင်းတဲ့9ညနဲ့10ညထိချမှတ်နိုင်ပြီးတော့ဝိရစီဝါတွေကိုဖြန့်ပြုမယ်တူလောင်ရဲ့ရောင်းချမယ်ဆိုရှင်အလဲဆုံးထောင်းတဲ့17မိနစ်လာနေပြီးတော့ထောင်းတဲ့တက်တက်ဒီချမှတ်နိုင်မှာပဲဖြစ်ပါတယ်ဒါကြောင့်ဝိရစီဝါကိုအဝေးဆုံးတက်နိုင်ခင်ဗျရှောင်ပြေကြပါဆိုတိုက်တွန်းပြောရရင်လည်းဒီလိုပြောလိုပါတယ်ခင်ဗျ
ဒါကြောင့်မို့လို့ပြည်သူများအနေဖြင့်မူရစေဝါကိုမိတိအချိန်ခါမိတိအသက်ရွယ်မဆိုလက်တက်မဆန့်တင်ကြောင်းပြောကြားလိုပါတယ်။တရားဥပ္ပံဆက်ကပြပုခြင်းဖြစ်ပါတယ်။